ဒီဗီဒီယိုထဲမှာမိတ်ဆွေတို့ကိုပျော်ပျော်ပေးသွားမယ်။နေလန်လေးကတော့ Facebook ပေါ်မှာကိုတင်လိုက်တဲ့ post တွေကိုမမြင်ခိုင်းစေချင်တဲ့တူတွေကိုယူပြီးတော့ပိတ်ထားတဲ့နေလန်လေးကိုဒီဗီဒီယိုထဲမှာမိတ်ဆွေတို့ကိုပျော်ပျော်ပေးသွားမှာဖြစ်ပါတယ်။မိတ်ဆွေများအနေနဲ့စိတ်ဝင်စားရဆိုရင်ဗီဒီယိုကိုစကြည့်လိုက်ရအောင်။ပထမဆုံးအနေနဲ့ကျွန်တော်တို့ရဲ့ Facebook ထဲဝင်သွားလိုက်မယ်။Okay Facebook ကိုရောက်သွားပြီဆိုလို့ရှိရင်တော့မိတ်ဆွေတို့ရဲ့ profile ထဲကိုဝင်လာပြီးတော့မှကျွန်တော်တို့ရဲ့တငယ်ချင်းများရှိတဲ့နေရာထဲကိုဝင်လိုက်ပါပြီလို့ရှိရင်တော့ဒီနေရာမှာ see all friends ဆိုတဲ့နေရာမှာကိုနှိပ်ပြီးတော့ထွက်ဝင်သွားလိုက်မယ်ဒီထဲမှာရောက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ manic ဆိုတဲ့နေရာမှာကိုနှိပ်လိုက်ရင်ကျွန်တော်တို့ရဲ့ Facebook account ထဲမှာရှိတဲ့တငယ်ချင်းတွေအကုန်လုံးကိုမြင်ရမှာပဲဖြစ်ပါတယ်ပေါ့နော်ဆိုတော့ဒီနေရာမှာကျွန်တော်တို့ဖက်ကနှိပ်ပြီးတော့သူ့ကိုဘလော့လုပ်เสียမလို့ပဲねကျွန်တော်တို့တင်လိုက်တဲ့ post တွေကိုသူမမြင်အောင်ပိတ်ထားခြင်းနေဆိုလို့ရှိရင်တော့ကျွန်တော်တို့ပိတ်မဲ့သူ့ရဲ့ account profile ထဲကိုဝင်သွားလိုက်ပါ Okay သူ့ရဲ့ account profile ထဲရောက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ friend ဆိုတဲ့နေရာမှာကိုတစ်ချက်နှိပ်ပေးလိုက်ပါပြီးတော့တော့ကျွန်တော်ဒီအောင်နာလေးက take a break ဆိုတဲ့နေရာမှာကိုတစ်ချက်ထပ်ပြီးတော့နှိပ်ပေးလိုက်ပါโอเคဒီနေရာမှာဆိုလို့ရှိရင်တော့ကျွန်တော်တို့အောက်ကိုတစ်ချက်ဆင်းသွားလိုက်မယ်ဆင်းပြီးတော့မှကျွန်တော်တို့ဒီနားလေးက limit ဆိုတဲ့နေရာမှာပေါ့เนาะဒီ limit ဆိုတဲ့နေရာလေးမှာကိုကျွန်တော်တို့ဒီအောက်မှာ see option ဆိုတာလေးရှိပါတယ်ဒီ see option ဆိုတဲ့နေရာမှာကိုတစ်ချက်နှိပ်ပေးလိုက်ပါโอเคဒီနေရာမှာဆိုလို့ရှိရင်တော့အပေါ်နားလေးက privacy setting ဆိုတဲ့နေရာမှာအမှန်ချစ်ကလေးတက်နေတာနေပြီးတော့ကျွန်တော်တို့ဒီအောက်နားလေးက hide your platform ဆိုတဲ့ဒီအောက်နားလေးမှာပြောင်းပြီးတော့ထားပေးလိုက်ပါပြီးလို့ရှိရင်တော့ set ကိုနှိပ်ပေးလိုက်ပါကျွန်တော်တို့ဒီလို set လုပ်ပြီးတော့ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ Facebook account ကနေပြီးတော့တင်လိုက်တဲ့ post တွေကိုဒီ Facebook account ကနေပြီးတော့မြင်ရတော့မှာမဟုတ်တော့ဘောเนาะကျွန်တော်တို့ပြန်ပြီးတော့ဖွင့်ပေးခြင်းနေဆိုလို့ရှိရင်တော့ဒီ see option ဆိုတဲ့နေရာမှာပဲကျွန်တော်တို့ပြန်လာလိုက်ပါလာပြီးတော့မှကျွန်တော်တို့ဒီနေရာကနေပြီးတော့အပေါ်ကိုတစ်ခါပြန်ပြီးတော့ပြောင်းပေးလိုက်ပါပြီးရင်တော့ကျွန်တော်တို့ set ကိုနှိပ်ပြီးတော့ပြန်ဖွင့်ပေးလိုက်လို့ရပဲဖြစ်ပါတယ်ဘောเนาะโอเคအခုကျွန်တော်တို့လုတ်ပြီးသွားတဲ့ဒီ limit option လေးဟာဆိုလို့ရှိရင်တော့ကျွန်တော်တို့တင်တဲ့ post တွေကိုမမြင်ခိုင်းစေချင်တဲ့တူကိုပိတ်တဲ့နီလန်လေးပဲဖြစ်ပါတယ်ပေါ့နော် option လေးပဲဖြစ်ပါတယ်နောက်ထပ် option လေးတစ်ခုကြံပါတယ်အဲ့ဒါကတော့ကျွန်တော်တို့ဒီအပေါ်နားလေးက c list ဆိုတဲ့ဒီနေရာလေးပေါ့နော်ဒီ option လေးကိုပြင်ပြီးတော့ကြည့်အောင်ပေါ့နော်ဒါကတော့တူတင်တဲ့ post တွေကိုကိုမမြင်ချင်တဲ့အခါမျိုးမှာဝင်ပြီးတော့ကိုပါကိုပိတ်ထားလို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီ c option ဆိုတဲ့နေရာတစ်ခုနှိပ်ပြီးတော့ဝင်သွားလိုက်ပါပြန်လေဒီနေရာမှာကျွန်တော်တို့အပေါ်နားလေးကအမန်ချစ်ကလေးကိုအောက်မှာပြောင်းပြီးတော့ကျွန်တော်တို့ဒီမှာ sip ဆိုတာလေးကိုနှိပ်ပေးလိုက်ပါ။ဒါဆိုလို့ရှိရင်တော့တူတင်တဲ့ post တွေကိုကိုကမြင်ရတော့မှာမဟုတ်ဘောနော်။ပြန်ဖွင့်မယ်ဆိုလို့ရှိရင်တော့ see option ထဲကိုပဲဝင်သွားလိုက်ပါ။ပြီးရင်တော့အပေါ်နားလေးကနေရာကိုပြောင်းပြီးတော့ပုံမှန်အတိုင်းပဲကျွန်တော်တို့ sip ကိုနှိပ်ပြီးတော့ပြန်ဖွင့်လိုက်လို့ရပါတယ်။